ပေးတဲ့ဆရာတော်မင်္ဂလာပါညီမခင်ဝါပါညီမအခုမျိုးသမီးတွေကတီးတက်ထုတ်လုပ်ထားတဲ့ပစ္စည်းလေးကိုကြောင်ညာမလို့အာမိတ်ကလေးနေတယ်အဲ့ပစ္စည်းလေးကဘာပစ္စည်းလေးဖြစ်မလဲဆိုတာပေးတဲ့ကြီးနေနဲ့ခံမှန်းကြည့်ကြနော်ဒီကြတိုင်း fresh plate daily seminar wash အတွက် photoshoot daily လုပ်နေရပါဒီထဲမှာပါဝင်တဲ့ပစ္စည်းတွေကြည့်လိုက်တော့တဘာဝရတဲ့ပစ္စည်းတွေနဲ့ပဲထုတ်လုပ်ထားတွေ့ရတယ်အမျိုးသမီးအားဖြစ်လေဖြစ်ထားရှိတဲ့ကြားရံမှုတွေအနံ့ဆိုးထွက်မှုတွေပြီးတော့ယောဂဘုံဝင်ရောက်ခြင်းကိုကာကွယ်ပေးနိုင်တဲ့အတွက်ကြောင့်မို့လို့တို့ဝါတော့ဒါအနေနဲ့သုံးဖြစ်နေပါတယ်အနံ့လေးကလည်းချက်စရာကောင်းတယ်နော်စမ်းသုံးကြည့်ကြပါဒီလိုမျိုးဖူးသေးသေးလေးလည်းရှိလို့ဝမ်းဝါ breakfast ဆောင်ထားရတယ်